Cina apa sih? Yudadu Ujinzi, Lulachin Netarago, Joshin Gandhi to say Pandi Platame, Lulachin Nupina, Joshin Puerogu, Jangomu Pilama City, Tongue Sanama, Dizimala Tonga Dian in Yeni Lina, Sate Puele Togabare. Lulamo and Dama Yichiba, Luria Lulamo, take your opinion, Halusilation, Makanese Pila, Dale Mamodego, don't die Ponzane, don't find Wingo, a day walk, you would do one. Eddie Lu. เปว่าเป้ท้ามาล่ะตาดิจมารุอาลุงเนี่ยอสวนอินเนี่ยค่ะตะกบาลุงด้วยดูดาอาลุงด้วยขึ้นตัวนึงล่ะอกุสรุษิญจมารุดิปวยเรามาดิเปลี่ยนเว้ามาปาวินเนี่ยยุศิญมาเปลี่ยนวินเปาะเปลี่ยนเนี่ยยุศิญมาหาเตยะเสร็จๆสิเลยจมาติเอาเลยจมาเอตัมมาอาตมิจมารุနိုင်ငံတို့နိုင်ငံသားတွေอ่ะဘယ်လောက်များကြာကြာကိုယ်တို့ဒီ လွတ်လပ်ဖို့အကြောင်းကိုရုပ်ရှင်ရိုက်ချင်တဲ့စိတ်တွေကရှိနေပါလေလို့ကျွန်တော်လည်းစဉ်းစားနေပါတယ်။တချို့တွေအရဆိုလို့ရှိရင်ဒီဖွင့်ပွဲအခမ်းအနားမှာလွတ်လပ်ခြင်းနုပညာရုပ်ရှင်ပွဲတော်ကော်မတီဥက္ကဋ္ဌဒေါက်ဆန်းစုကြည်ကအမှာစကားပြောသွားခဲ့တာပါ။ဒီရုပ်ရှင်ပွဲတော်ကိုဇန်နဝါရီလ၁ရက်နေ့ကနေ၄ရက်နေ့အထိကျင်းပသွားမှာဖြစ်တယ်လို့ဆွေးရရှိတဲ့သူတွေကိုလည်းဇန်နဝါရ
ရပါတယ်အဲ့တော့အနည်းငယ်ဆက်ပြီးမြန်မာနိုင်ငံမှာထုတ်လုပ်ခဲ့တဲ့ရုပ်ရှင်ကားတွေထက်များသားစွာအခုလိုဝင်ရောက်ရှင်းပြရတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့ဒီပြိုင်ပွဲဝင်တဲ့လူတွေကိုဂုဏ်ပြုချီးကျူးရှင်တဲ့အတွက်နောက်ထပ်ဆုတောင်းစုကျွန်တော်တို့ထပ်မံတိုးမြင့်လိုက်ပါတယ်တိုးမြင့်လိုက်တဲ့စုတွေကတော့တစုက animation စုပါနောက်တစုကပရိသတ်အကြိုက်ဆုံးရုပ်ရှင်ဇာတ်ကားစုကျွန်တော်တို့ပြပါမယ်တိုင်းလူကြီးတွေမဆုံးဖြတ်ပါဘူးပရိသတ်ရဲ့ main တွေပဲကျွန်တော်တို့အဆုံးဖြတ်ယူမှာပါတတိယတစုကတော့မျက်နှာပြည့်ရုပ်ရှင်ထူးချွန်စုဆိုပြီးကျွန်တော်တို့ပြီးပါမယ်အဲ့တော့စုစုစုပေါင်းငါးစုဖြစ်သွားပါပြီဘတ်ဂျက်တော့ထိခိုက်သွားပါလေဒါအပြင်ပြိုင်ပွဲဝင်ထားတဲ့ရုပ်ရှင်ကားတွေကထိတ်တန့်စင်းဝင်ရုပ်ရှင်ကား20ရဲ့ဒရိုက်တာတွေကိုလည်းဇန်နဝါရီလ15ရက်နေ့ကနေ29ရက်နေ့အထိအမေရိကန်နိုင်ငံကဒရိုက်တာ3ဦးကလာရောက်ပြီးအလုပ်ရုံတင်တဲ့ပို့ချပေးသွားမယ်လို့လည်းသိရပါတယ်ဂျာမနီနိုင်ငံက Norman Foundation ကနေပြီးတော့ပထမဆုံးရရှိတဲ့3ဦးရွေးချယ်ပြီးတော့ဂျာမနီနိုင်ငံမှာရုပ်ရှင်ဒါရိုက်တာတူဆီနီမတိုဂရဖာတူလာရောက်ပြီးတော့တင်ကြပေးပါမယ်တင်ကြပေးပြီးတဲ့အခါမှာဆုရတဲ့3ဦးကိုအနည်းဆုံးဒေါ်လာ5,000တန်နဲ့ရုပ်ရှင်နောက်ထပ်ဒေါ်မီမန်ထရီတကားစီသူတို့ပတ်စံနဲ့စိုက်ထုတ်ပြီးတော့ရိုက်ခိုင်းမှဖြစ်ပါတယ်အဲ့ဒီကရိုက်လို့ရလာတဲ့ရုပ်ရှင်3ငါးကိုကမ္ဘောဒီးယားနိုင်ငံမှာရှိတဲ့ Major House ရုပ်ရှင်စကူးမှာပြိုင်ပွဲတင်သွင်းပြီးတော့တရားဒါရိုက်တာ3ယောက်ကိုပါကမ္ဘောဒီးယားနိုင်ငံကိုဖိတ်ခေါ်သွားပြီးအတွေ့အကြုံရှင်းလင်းပွဲပြည်သာရှင်းလင်းပွဲလုပ်ပေးမှဖြစ်ပါတယ်ဒီရုပ်ရှင်ပွဲတော်မှာပြည်ပကနေဝင်ရောက်ရှင်းပြကြတဲ့ရုပ်ရှင်ကားတွေနဲ့ပတ်သက်လို့လည်းအခုလိုရှင်းပြပြောဆိုသွားခဲ့ပါတယ်ကျွန်တော်တို့နိုင်ငံခြားကနေပို့တဲ့ကားတွေလည်းကျွန်တော်ရှိပါတယ်စာရေးကြီးကနေပြင်ဆင်ပို့တာတွေနောက်ပြီးတော့ဟိုအင်တာနက်ကနေပြင်ဆင်ပို့တဲ့ကားတွေရှိပါတယ်ဒါပေမဲ့အဲဒီစာရေးကြီးကပို့တဲ့ကားတွေကကျွန်တော်တို့ဖင်ဖက်စပယ်ဒီကွန်မတီကိုစာပို့ပါတယ်အဲဒီကားတွေကိုလာပြီးရွေးရမယ်ပြီးတော့ဟိုစင်သာအဖွဲ့ကိုတင်ပြီးမှသူတို့ထုတ်ပေးနိုင်မယ်ဆိုတဲ့ဟာလာပါတယ်စာရင်းပို့ပါတယ်ဘယ်တကားရှိပါတယ်ဆိုပြီးတော့နောက်အင်တာနက်ကဟာတွေကလည်းကျွန်တော်တို့မြန်မာနိုင်ငံရဲ့ connection နေထားရတဲ့ကားကမှကျွန်တော်တို့ download မလုပ်နိုင်ကြပါဘူးစာရင်းကြီးကပို့ထားတဲ့ကားတွေကိုလည်းကျွန်တော်တို့တွားပြီးတော့ရေးချဲ့နိုင်ကြပါဘူးအဲ့ဒီကားတွေမပါပါဘူး188ကားတွေမှာဒီပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်တဲ့ရုပ်ရှင်ကားပေါင်း188ကားတွေကမှ54ကားကိုစကားတင်ရွေးချယ်ပြီးသွားပြီလို့လည်းဆိုပါတယ်ကျွန်တော်တို့ရွေးချယ်ထားတဲ့ကား54ကားရှိပါတယ်အဲ့ထဲမှာက short film က33ကားပါ documentary က16ကားပါ animation က9ကားပါဒါပြီးလို့ရှိရင်ကျွန်တော်တို့ရုပ်ရှင်ကားတော်တစ်ခုကိုကျွန်တော်ပြသပါမယ်ကျွန်တော်တို့ comedy အဖွဲ့တည်းကမောင်တာမင်းစက်ထားတဲ့ short film လေးရယ်။ဟုတ်ပြီကျွန်တော်ရဲ့ short film လေးတစ်ခုပေါ့ကျွန်တော်ရဲ့ short film ကတော့ကျွန်တော်တို့ထိုင်းနိုင်ငံ Saudi Arabia Film Festival မှာဖေဖော်ဝါရီလထဲမှာပြဖို့ပြသဖို့တရားဝင်ရွေးချယ်ထားတဲ့ short film လေးပါဒီဖွင့်ပွဲအခမ်းအနားမှာကိုရဲလွယ်ဦးဆောင်တဲ့ Barricade Vibration တေဂီတာအဖွဲ့နဲ့အတူကိုစောင်းဦးလိုင်ကိုစရာတော်နဲ့ကိုနတ်ခါတို့ကလည်းပါဝင်တီးဆိုဖျော်ဖြေခဲ့ကြပါတယ်ခင်ဗျာ Hey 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 Hey
ားနိုင်ရဲ့အခြေခံလူ